ကျွန်တော်ကျောင်းသားဘွားတော်ကအရန်ကျွေတဲ့အဆိုတော်တယောက်ရှိပါတယ်ကျွန်တော်ရဲ့နေဆက်စင်းခွေထဲမှာသူရဲ့တခြင်းနဲ့ပို့ကိုကျွန်တော်ဆိုဘူးပါတယ်အထူးကျန်ဝိညာဉ်ဆိုတဲ့ခြင်းလေးကိုနားထောင်ကြည့်ပါခင်ဗျာ Thank you.